အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Tottenham Hotspur အသင်းကSouthampton ကိုအဝေးကွင်းမှာခြေစွမ်းပြပြီးတော့9-2နဲ့နိုင်ခဲ့ပါတယ်မော်ရီညိုရဲ့အသင်းကနိုင်ပွဲရပြီးတော့ခြေစွမ်းပြခဲ့တဲ့ပွဲမှာ Tottenham Hotspur ရဲ့အဓိကကစားမတစ်ယောက်ဖြစ်တဲ့ Son Heung-min ကတယောက်ထဲ4ဂိုးထိသွင်းသွားတယ်အာရှကစားမတွေထဲမှာတော့ Son ကအထူးဖြင့်ကိုရီးယားကစားမတွေထဲမှာသူဟာပထမဆုံး hat-trick သွင်းနိုင်တဲ့သူဒါအပြင်ပရီးမီးယားလိသမိုင်းမှာလည်း၄ဂိုးသွင်းနိုင်တဲ့ပထမဆုံးအာရှကစားမအဖြစ်မှတ်တမ်းဝင်ခဲ့တယ်။ဆွန်ဟာအဲ့ဒီပွဲမှာ Harry Kane ကဆွန်သွင်းခဲ့တဲ့၄ဂိုးလုံးကိုဖန်တီးပေးနိုင်ခဲ့တဲ့အတွက်အရင်က2003ခုနှစ်မှာ Arsenal အသင်းက Thierry Henry ကနေ Freddie Ljungberg ကိုဖန်တီးပေးခဲ့တဲ့ပွဲနောက်ပိုင်း18နှစ်ကြာမှာအခုလိုမျိုးစံချိန်မျိုးရခဲ့တာပါဆိုတော့ဒီဆွန်အတွက်တော့အရန်ကိုကောင်းတဲ့မှတ်တမ်းတစ်ခုရခဲ့တော့ Harry Kane အတွက်လည်းမှတ်တမ်းကောင်းပိုင်ဆိုင်ခဲ့တာပါဒါအပြင် Tottenham Hotspur ရဲ့တိုက်စစ်မှု Harry Kane ကလည်းတယောက်ထဲသောကစားမကိုပဲဖန်တီးပေးတဲ့ပထမဆုံးအင်္ဂလိပ်ကစားမအဖြစ်မှတ်တမ်းဝင်လာခဲ့တာပါဆိုတော့ Spur ကစားမ2ယောက်လုံးအတွက်တော်တော်ကိုမှတ်တမ်းကောင်းနေပိုင်ဆိုင်သွားတာပါအရင်ကဆိုရင်ကစားမတစ်ယောက်ကနေကစားမတစ်ယောက်ထဲကို၄ဂိုးဖန်တီးပြီး၄ဂိုးသွင်းလာတဲ့အဆင့်လာတဲ့ရှိခဲ့မှုတဲ့1995တုန်းက Newell က Alan Shearer ကို Coventry နဲ့ကစားခဲ့တဲ့ပွဲမှာဖန်တီးမှု၄ချိန်လုပ်ခဲ့ပြီး Shearer က၄ဂိုးသွင်းခဲ့တယ်ဒါအပြင် Liverpool ရဲ့ဂန်နဝင်တိုက်စစ်မှုဟောင်းဖြစ်တဲ့ Stan Collymore ကပဲဒီ Robbie Fowler ကိုဖန်တီးပေးခဲ့တဲ့1995တုန်းကနောက် Thierry Henry ကတော့2003ခုနှစ်မှာ Freddie Ljungberg ကိုဖန်တီးပေးခဲ့တာပါဒါဟာမှတ်တမ်းကောင်းစံချိန်တစ်ခုကိုရခဲ့တာပါဒါအပြင် Tottenham Hotspur အသင်းကအခုလောလောဆယ်မှာကစားမအသစ်တွေကိုခေါ်ဖို့လုပ်နေတဲ့အချိန်Manchester United ရဲ့ကွင်းလယ်ကစားမ Jesse Lingard ကိုခေါ်ဖို့လုပ်နေတယ် Jesse Lingard က Jose Mourinho ကြိုက်နေတဲ့ကစားမတစ်ယောက်ထဲမှာပါတယ်ဆိုတော့ Jesse Lingard ကိုဆက်သွယ်မှုပြုလုပ်ထားပြီးတော့ခေါ်ဖို့လုပ်နေတယ်ဒါပေမဲ့ Manchester United ဘက်ကတော့သူတို့ရဲ့ကစားမကိုပေါင်တန်း30လောက်ဒီဈေးသတ်မှတ်ထားတယ်ဒါ United ဘက်ကရောင်းမယ်မရောင်းဘူးဆိုတာထက်အခုလောဒီမှာ Jesse Lingard ကို Spurs ဘက်ကရော Mourinho ဘက်ကစိတ်ဝင်စားမှုပြတာကြောင့်ကို British Media တွေမှာဖော်ပြထားတာလည်းဖြစ်ပါတယ်ဒါအပြင် Tottenham Hotspur မှာနီးပြဂျိုစီမော်ညူနဲ့အဆင်မပြေဖြစ်နေတဲ့ကွင်းလက်ကစားမ Dele Alli ရဲ့အနာဂတ်ကတော့မရေရတော့ပါဘူးဟိုတနေ့က Europa League ပြိုင်ပွဲမှာလူစင်းမှာဖယ်ခံရတယ် Southampton ကိုနိုင်တဲ့ပွဲမှာလည်းဖယ်ထားခံရသလိုသူ့ရဲ့အနာဂတ်မရေရတဲ့အချိန် Paris Saint-Germain ကDele Alli ကိုစတင်ခေါ်ယူဖို့ဆွေးနွေးနေပါပြီ PSG ကသူ့ရဲ့ခြေသွမ်းကိုလည်းသဘောကျတဲ့အခါမှာ PSG အသင်းကခေါ်ယူဖို့ကြိုးပမ်းနေသလို Tottenham Hotspur ဘက်ကထိုက်တဲ့နယ်ပြောင်းရွှေ့ခြင်းမျိုးရရင်ရောင်းချဖို့စီစဉ်ထားပါတယ်ဒါအပြင် Juventus ကနီးပြဖြစ်တဲ့ Andre Pirlo က Barcelona တိုက်စစ်မှု Luis Suarez တယောက် Serie A က Turin Club ကိုရောက်ရှိဖို့ကအခွင့်အရေးလုံးဝနည်းသွားပြီလို့သူဆိုလိုက်ပါတယ်ဒီကအစောပိုင်းတုန်းက Suarez ကိုခေါ်နေပေမဲ့ Suarez ရဲ့အပြောင်းရွှေ့ကမထင်မပဲနဲ့အရှုပ်ရှိနေအရန်များသွားတဲ့အချိန် Edin Dzeko ရဲ့အပြောင်းရွှေ့ကလည်းဖျက်ပေါ်လာတဲ့အတွက်ကြောင့်သူတို့ Dzeko ကိုပဲခေါ်ခဲ့တဲ့သဘောပါဒါအပြင်တစ်ချိန်တည်းမှာအခု Juventus ဟာ Everton အသင်းကိုရောင်းချခဲ့မှုတဲ့သူတို့ရဲ့လူငယ်တိုက်စစ်မှု Moise Kean ကိုပြန်ခေါ်တော့မယ် Moise Kean က Ancelotti လက်ထက်မှာရောအရင်နီးပြဟောင်းလက်ထက်မှာပါခြေစွမ်းမပြနိုင်ပဲရုန်းကန်နေရတဲ့သူဖြစ်လို့သူ့ကိုရောင်းချတော့မယ်လို့ပြောထားတယ်ဆိုတော့ Moise Kean ကိုအခုလောဆယ်မှာ Juventus ကအငှားနဲ့ခေါ်ပြီးတော့မှအပိသက်ပြန်လဲခေါ်ယူဖို့ကိုကြိုးပမ်းသွားဖို့ရှိပါတယ် Real Madrid ဘက်ကထုတ်ပြန်ကြေညာမှုတစ်ခုလုပ်ခဲ့တယ်ဗျအဲ့ဒါကဘာလဲဆိုတော့ Gareth Bale ကိုရောင်းချမှုအပြင် Reguilon ကိုရောင်းချတဲ့အပြောင်းရွှေ့တစ်ခုထဲမှာ Real Madrid အသင်းအနေနဲ့ဒီအဲ့ကစားမ2ယောက်ကိုရောင်းချခဲ့တဲ့အခါမှာသူပြင် Reguilon ကိုရောင်းချတဲ့အခါမှာယူရိုတန်း40နဲ့အချိန်မျိုးပြန်ခေါ်လို့ရတယ်ဆိုတော့ပြောင်းရွှေ့ခြင်းနဲ့သဘောတူညီထားတာပါဆိုတော့Reguilon ကိုယူရိုတန်း30ဆိုတော့သူတို့10တန်းလောက်ပဲပို့ပြီးပေးရမယ်အဲ့စာချုပ်ကလည်း2022ခုနှစ်တိအကျုံးဝင်တယ်2022ခုနှစ်မှမခေါ်တော့ဘူးဆိုရင်တော့ Tottenham Hotspur အနေနဲ့အပိုင်ဖြစ်သွားပြီဒီကြားထဲမှာ Real Madrid အနေနဲ့မခေါ်ချင်ဘူးဆိုလည်းသူတို့မှညှင်းဆန်ပိုင်ခွင့်ရှိတယ်တခါ Premier League က Chelsea အသင်းကတော့ Watson ရဲ့ကွင်းလက်ကစားမ Declan Rice ကိုလိုက်နေတာတွေ့ပါတယ် Declan Rice ကဟိုတနေ့က Arsenal နဲ့ကစားခဲ့တဲ့ပွဲမှာလည်းတော်တော်လေးကောင်းနေဘာကြောင့် Lampard လိုက်လဲဆိုတာကိုကျွန်တော်တော်တော်လေးသဘောပေါက်သွားတယ်ဒါပေမဲ့ Declan Rice ကို Chelsea ဘက်ကခေါ်ဖို့လုပ်နေတဲ့အချိန် Watson အသင်းရဲ့ပူးတွဲပိုင်ရှင်ဖြစ်တဲ့ဒီ David Go အပါဝင်တာဝန်ရှိသူတွေအားလုံးကလုံးဝရောင်းချမှာမဟုတ်ဘူးဆိုပြီးတော့ Declan Rice ကိုညှင်းဆိုထားတယ် Rice ကသူတို့အသင်းရဲ့အဓိကကစားမဖြစ်တယ်ဆိုပြီးတော့သူကရောင်းမယ်မဟုတ်ဘူးလို့ပြောထားတယ် Chelsea ဘက်ကတော့မရအောင်ခွန်မဲကစားမအပြောင်းရွှေ့ဒါမှမဟုတ်ကစားမအလဲထက်တွေပါလုပ်ပြီးတော့ကြိုးပမ်းသွားဖို့ရှိနေတယ်လို့ဆိုပါတယ်ချိန်ထဲမှာ Chelsea အသင်းကနေ Genoa ကိုအငှားချလိုက်တဲ့ Zaba Costa ကတော့သူ့ရဲ့ပထမဆုံး Serie A ပွဲမှာပဲဂိုးသွင်းနိုင်ခဲ့ပါတယ် Caproni နဲ့ကစားခဲ့တဲ့ပွဲမှာ Zaba Costa ကတကိုးသွင်းခဲ့တာပါပြီးခဲ့တဲ့နှစ်ကလည်းအငှားသွားကစားတဲ့သူဟာအခုဆိုရင် Chelsea ကနောက်တစ်ကြိမ်အငှားထက်ချလို့သူ့အနေနဲ့အသင်းသက်မှာခြေစွမ်းပြဂိုးသွင်းနိုင်ခဲ့တာပါ
Chelsea နေပြ Frank Lampard ကတော့ Gareth Bale လို့ကစားမမျိုးကို Tottenham ကခေါ်လိုက်တာဟာတကယ်ကိုကောင်းမွန်သွားတဲ့ခေါ်ယူမှုတစ်ခုလို့ပြောလိုက်တယ် Gareth Bale ဟာ Premier League ရဲ့အကောင်းဆုံးဘောလုံးမတစ်ယောက်ဖြစ်ခဲ့ဘူးတဲ့အပြင်အတွေ့အကြုံအများကြီးရှိတဲ့အတွက်ကြောင့်ပြိုင်ဘက်အသင်းတွေအားလုံးသတိထားရမယ့်အနေအထားဆိုပြီးတော့ Lampard ကသတိပေးလိုက်တာပါ Premier League မှာနှစ်ပွဲဆက်နိုင်ပွဲရနေတဲ့ Arsenal အသင်းကလည်းတိုက်စစ်မှု Aubameyang ကိုတက်တန်းတိုးပြီးတဲ့အခါမှာသူနဲ့အတွဲညီကစားနေတဲ့တိုက်စစ်မှု Alexander Lacazette ကိုလည်းတက်တန်းတိုးဖို့လုပ်နေပါတယ် Mikel Arteta ကသူ့အသင်းအနေနဲ့လိုအပ်တဲ့ကစားမတွေကိုအများဆုံးတက်တန်းတိုးနိုင်ဖို့အရင်တုန်းကလိုနောက်ဆုံးအချိန်ထိမဆောင်တော့ဘဲနဲ့ကစားမတွေကိုချက်ချင်းတက်တန်းတိုးနိုင်ဖို့လုပ်တဲ့အခါမှာအခုလောလောဆယ်မှာ Alexander Lacazette ကိုတက်တန်းတိုးမယ်သူက2022ခုနှစ်ထိစာချုပ်တက်တန်းကျန်ပါတယ်နှစ်နှစ်ပတ်ဝန်းကျင်ကျန်သေးတဲ့အခါ Arsenal ဘက်ကနောက်ထပ်3နှစ်လောက်တက်တန်းထိုးဖို့ပြင်ဆင်နေပါတယ် Arsenal အသင်းရဲ့နောက်ခံလူချိန်ပါကတော့အခုလောလောဆယ်မှာဒဏ်ရာပြဿနာတွေနဲ့ရင်ဆိုင်နေရတယ်ခုလောလောဆယ်ချိန်ပါဟာလေ့ကျင့်ခန်းတွေပြန်ဆင်းပြီး Arsenal ကိုပြန်လာဖို့လုပ်နေတဲ့အချိန်ကလပ်သင်းမှာခံစစ်မှုတွေအရန်များနေတဲ့အတွက်အခုချိန်ပါကိုသူတို့ကအငှားချဖို့လုပ်တယ် Newcastle ရဲ့ Fulham ရဲ့ Leicester City ရဲ့အသုံးသင်းပေါ့ Newcastle ကတော့ Holding ကိုခေါ်လို့မရလို့ပြန်ခေါ်ဖို့လုပ်နေတယ်လို့တစ်ဖက်က Fulham ကလည်းပြီးခဲ့နှစ်ကသူ့ကိုခေါ်ထားခဲ့ဘူးတဲ့အစင်လာကြောင့်ပြန်လဲခေါ်ဖို့လိုချင်တယ်ဒါပေမဲ့ Arsenal အသင်းကတော့သူ့ကို12တန်းရရင်ရောင်းချမယ်ဆိုပြီးပြောထားတယ်ဒီနေရာမှာနောက်ခံလူတွေပေါ်တယ်လို့ပြောတဲ့အထက်မှာ Arsenal ရဲ့နီးပြ Mikel Arteta ကလူငယ်ကစားမလေး William Saliba ဟာ Premier League မှာကစားဖို့ ready မဖြစ်သေးဘူးဆိုပြီးပြောထားတယ်အခုလောလောဆယ်မှာသူ့ကိုဟိုတနေ့က Watson နဲ့ပွဲမတိုင်မီမှာအရန်အသင်းရဲ့လူငယ်ပွဲစဉ်ကိုသွားကစားခိုင်းတယ် step by step သွားပြီးတော့မှသူ့ကိုအသင်းကြီးဖြစ်သုံးမယ်အခုလောလောဆယ်မှာတော့သူဟာ Premier League ကို ready မဖြစ်သေးဘူးဆိုပြီးတော့ဒီ Mikel Arteta ကဆိုထားပါတယ်တခါ Manchester United ကလည်းအပြောင်းရွှေ့ဈေးကွက်မှာ pressure တွေ PR တွေများနေတဲ့အချိန်ဂိုးသမားဖြစ်တဲ့ Sergio Romero ကို Valencia အသင်းကခေါ်ဖို့လုပ်လာတယ်ကမ်းလှမ်းမှုတွေလုပ်ထားတဲ့အခါမှာ United က6တန်းရရင်ရောင်းမယ်လို့ပြောထားပါတယ်ဆိုတော့အဲ့ဒီ6တန်းကို Valencia ဘက်ကလည်းပေးဖို့အသင့်ရှိတဲ့အတွက်ကြောင့်33နှစ်အရွယ်ရှိတဲ့ Sergio Romero က Premier League ကနေထွက်ခွာပြီးတော့ Spain La Liga က Valencia အသင်းကိုပြောင်းသွားပွဲရှိတယ်ဒီချိန်ထဲမှာပဲ Leeds United ကလည်း Manchester United ရဲ့နောက်ထပ်ကစားမတစ်ယောက်ဖြစ်တဲ့ Daniel James ကိုခေါ်ခြင်းတယ် Daniel James ကပြီးခဲ့တဲ့ရာသီ Swansea ကခေါ်ပြီးတဲ့အချိန်ကနေတောက်လျှောက်ချီစွမ်းပြရင်မှာရာသီဝက်ရောက်သွားတဲ့အခါမှာ Mason Mount ကသူ့ရဲ့နေရာကိုယူသွားပြီးတော့တောက်လျှောက်နေရာပြောင်းနေတယ်ခုနောက်ပိုင်းဆိုရင် Daniel James ကိုယ်တိုင်ကယုံကြည်မှုတွေပျောက်ဆုံးပြီးတော့သူကိုယ်တိုင်ချီစွမ်းမပြနိုင်ဘူးဆိုတော့James ကအစောပိုင်းတုန်းက Leeds ကိုပြောင်းလို့နီးဖြစ်ခဲ့ပြီးမှပြတ်သွားခဲ့တယ်နောက်ဆုံးကျတော့ Manchester United ကိုရောက်လာခဲ့တယ်အခု Leeds United ကသူတို့မခေါ်လိုက်ရတဲ့ကစားမလေးကိုပြန်လဲခေါ်ယူဖို့လုပ်နေတယ် Daniel James အနေနဲ့အခုလောလောဆယ်မှာ Leeds United ကိုအငှားထွက်သွားကစားရပွဲရှိတယ်ဒါ Manchester United အသင်းရဲ့အမှုဆောင်ကြိုးဖြစ်တဲ့ Edward နဲ့ Solskjaer ကတော့ဒီ Crystal Palace နဲ့ပွဲကရှုံးပွဲအတွက်သူတို့တွေသင်ခန်းစာများစွာယူထားကြောင်းနဲ့အပြောင်းရွှေ့ဈေးကွက်ကိုအမြန်ဆုံးခတ်သွတ်နဲ့အဆုံးသတ်နိုင်ဖို့ကစားမအနည်းဆုံး2ယောက်လောက်ခေါ်မယ်လို့ပြောထားတယ်အခုလောလောဆယ်မှာတောင်မန်ကစားမကိုပဲခေါ်မှာလားတိုက်စစ်ကစားမကိုပဲပေါ်မှာလားတကယ်လိုအပ်နေတဲ့ဘိုးနောက်ခံလူစန္ဒဘက်ကိုခေါ်မလားဆိုတော့အတိအကျတော့မသိသေးဘူးဒါပေမဲ့ကျွန်တော်တို့သိထားတာတော့အခုလောဆယ်မှာ CDA က La Liga ကထိတ်တန်းရှိတဲ့ခံစစ်မှုတွေကိုသူတို့စောင့်ကြည့်နေတယ်ဒါကိုကြည်ချင်းအပြင်ခံစစ်ပိုင်းတစ်ယောက်နဲ့တောင်မှန်ဖြစ်တိုက်စစ်ဖြစ်တစ်ယောက်ကိုခေါ်သွားနိုင်ဖို့ရှိပါတယ်နောက် Atletico Madrid ကတော့ Diego Costa ကိုနွေရာသီမှာရောင်းချတော့မယ်ဆိုတော့ Diego Costa ကိုခေါ်ခြင်းတဲ့ club တွေကိုသူတို့က offer လုပ်ထားပေမဲ့တသင်းမှာကမ်းလှမ်းမှုမရှိဘူးအဓိကကစားမရဲ့လောက်ခလာစာနဲ့လဲဆိုင်နေ Costa ဟာထိတ်တန်းအဆင့်ရှိတဲ့တိုက်စစ်မှုတစ်ယောက်မဟုတ်တော့ပေမဲ့လက်ရှိချိန်ဒီအားကိုးရတဲ့တိုက်စစ်မှုတစ်ယောက်ပဲနောက် Manchester City ကတော့ခံစစ်ပိုင်းအားနည်းမှုကိုအဆုံးသတ်တဲ့အနေနဲ့ Sevilla ရဲ့နောက်ခံလူ Conte ကိုအပိသက်ခေါ်ဖို့သဘောတူညီမှုရပြီး AS သတင်းစာရဲ့ဖော်ပြချက်အရ Sevilla နဲ့ Manchester City ကြားမှာယူရိုတန်း50ပေါင်46တန်းနဲ့သဘောတူခဲ့တာပါမကြာမီချိန်တွင်မှာအပိသက်စာချုပ်ချုပ်ဆိုမဲ့ဒီကစားမက Manchester City မှာ9နှစ်စာချုပ်ချုပ်ဆိုပြီးတော့ City ရဲ့အဓိကအရေးပါတဲ့ခံစစ်မှုတစ်ယောက်ဖြစ်ရှိမှာပါအချိန်ထဲမှာ Pep Guardiola ကဒီနေ့ရာသီအတွက်သူ့အသင်းရဲ့အသင်းကောင်းဆောင်ကိုရွေးချယ်တဲ့အခါမှာဝါရစ်ကွင်းလက်ကစားမ Fernandinho ကိုအသင်းကောင်းဆောင်ဖြစ်ရွေးလိုက်တယ် Fernandinho က David Silva လက်ထက်တုန်းကဒုတိယအသင်းကောင်းဆောင်ဖြစ်ရှိတာပါစောပိုင်းရေပန်းစားနေတဲ့ Kevin De Bruyne ကတော့လက်ထောက်အသင်းကောင်းဆောင်ဖြစ်တာရွေးချယ်ခံရတာပါဆိုတော့ Pep Guardiola ကပရိသတ်တွေသူတို့ရဲ့ကစားမတွေနီးပြအဖွဲ့ဝင်တွေကစိတ်ကြိုက်ရွေးချယ်ပြီးမဲပေးတဲ့အသူအဖြစ်ရွေးချယ်ရမှာဒီ Fernandinho ကထိတ်ဆိုးမှရွေးချယ်ခံရပြီးတော့ Sergio Aguero ကဒုတိယကပ်ပရိ Kevin De Bruyne ကတတိယကပ်ပရိပြီးရွေးချယ်ထားပါတယ်နောက် Pep Guardiola အနေနဲ့လက်ရှိမှာ
သူ့အသင်းကိုပြန်လည်တည်ဆောက်နေတဲ့အချိန်သူ့ကလပ်အသင်းတွေနဲ့သူ့ကိုစာချုပ်တက်တန်းတိုးတဲ့နဲ့သူဟာစာချုပ်တစ်နဲ့ထိုက်တန်တယ်ဆိုပြီးထုတ်ဖို့ပြောကြားလာတယ်။ဂွာဒီယိုလာဟာ2022ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးမယ်။သူနဲ့အတူစာချုပ်အကွဲလို့လည်းကုန်ဆုံးမှာဖြစ်ပေမဲ့သူ့အနေနဲ့ဒီအသင်းမှာရေရှည်ဆက်နေခြင်းတဲ့အတွက်ကြောင့်စာချုပ်တစ်ချုပ်ဆိုဖို့ကိုတောင်းဆိုမှုပြုလုပ်ခဲ့တဲ့သဘောပဲ။နောက်လီဗာပူးဘက်ကိုကြည့်ရင်လီဗာပူးကကစားသမားတွေကိုတောက်လျှောက်ခေါ်နေတဲ့အချိန်တောင်မန်ကဒီယေဂိုဂျိုတာလိုကစားမမျိုးရောက်သွားတဲ့အတွက်အောက်စလေချိန်ဘလင်ရဲ့အလားအလာနဲ့နည်းနည်းလေးမရေရာမသေးကြမှုတွေရှိသွားတယ်။ဒါကြောင့်သူ့ကိုခေါ်ကျင်တဲ့ကလပ်တွေရှိတဲ့ဆံမှာဝူဗာဟန်တန်အသင်းကသူ့ကိုဆက်သွယ်ထားတယ်။အဓိကတော့ချိန်ဘလင်ကိုဝူဖ်ကခေါ်ကျင်တယ်။လီဗာပူးကရောရောင်းပါမလား။ချိန်ဘလင်အနေနဲ့သူ့ရဲ့အနာဂတ်ကဒီလီဗာပူးမှာပုံမှန်ကစားခွင့်မရရင်သူ့အနေနဲ့အသင်းပြောင်းကောင်းပြောင်းနိုင်တဲ့အနေထားကြောင့်ဝူဗာဟန်တန်ကသူ့ရဲ့အခြေအနေကိုစောင့်ကြည့်နေတာပါ။နောက်ဝူဖ်အသင်းဟာဘာဆိုနာအသင်းရဲ့နောက်ထပ်ပေါ်တူဂီကစားမနယ်ဆင်စမေးတို့ပါမန်ချက်စတာစီးတီးပါဝင်ထိပ်တန်းကလပ်တွေအများကြီးလိုချင်တဲ့ပေါ်တူဂီနောက်ခံလူပါဆိုတော့နယ်ဆင်စမေးတို့ကိုဝူဗာဟန်တန်ကပေါင်34.8 တန်း35တန်းနီးပါးထိပေးပြီးတော့9နှစ်စာချုပ်ချုပ်တော့မှာပါနှစ်ဖက်အသင်းကြားမှာကန်လာမှုကဝူဖ်ကရဲ့ကန်လာမှုကိုဘာဆိုနာကလက်ခံလိုက်ပြီးဖြစ်တဲ့ကြောင့်ဒီပြောင်းရွှေ့ကဖြစ်လာပြီးဝူဗာဟန်တန်နေနဲ့နောက်ထပ်ပေါ်တူဂီစကားမတယောက်ကိုရရှိပြီးတော့အသင်းကထွက်သွားတဲ့ဒိုကတီရဲ့နေရာမှာအစားထိုးဖို့ခေါ်ယူလိုက်တာလည်းဖြစ်ပါတယ်ဘာဆိုနာအသင်းကအခုနယ်ဆင်စမေးကိုထုတ်ပြီးတဲ့အချိန်သူတို့ရဲ့ဘယ်နောက်ခံလူဖြစ်တဲ့ဂျူနီယာဖီပိုကလည်းအတ္တလန်တာကိုပြောင်းရွှေ့ဖို့နီးစပ်နေတယ်သူရဲ့အေဂျင့်ဖြစ်သူကိုယ်တိုင်အီတလီတီသွားပြီးတော့အတ္တလန်တာအသင်းတာဝန်ရှိသူတွေနဲ့ဆွေးနွေးနေတယ်24နှစ်အရွယ်ရှိတဲ့ဒီကစားမကပြီးခဲ့တဲ့နီးပြမှာရောလက်ရှိဒီနီးပြကိုမန်လက်ထက်မှာပါပုံမှန်နေရာရဖို့မလွယ်တဲ့အတွက်ကြောင့်သူ့ကိုကလပ်အသင်းကရောင်းချဖို့ဆုံးဖြတ်ထားသလိုကစားမရဲ့အေဂျင့်ကိုယ်တိုင်ကလည်းအသင်းသစ်ရှာနေတာအတ္တလန်တာအတွက်သူ့အနေနဲ့တကယ်ကိုဆူဖြစ်နိုင်တဲ့အသင်းမျိုးဖြစ်လို့သူ့အနေနဲ့ရွေးချယ်ဖို့ဆုံးဖြတ်ထားတဲ့ပုံရရပြဘာဆိုနာအသင်းကနောက်ထပ်ကစားမတယောက်အနေနဲ့အာထိုရိုဗီဒါကအင်တာမီလန်အသင်းကိုပြောင်းရွှေ့ဖို့သဘောတူပါပြီဗီဒါဟာပြီးခဲ့တဲ့တနင်္ဂနွေနေ့ကမီလန်မြို့ကိုတွားရောက်ခဲ့ပြီးတော့တနင်္လာနေ့မှာအပီးသက်စာချုပ်ချုပ်ဆိုမှာပါအင်တာမီလန်ကပေးရတာက1 သန်းပဲပေးရတာအပိုစုကြီးတွေပါမှာထပ်ပေါင်းမှာနောက်ထပ်2 သန်းလောက်အပိုစုကြီးထပ်ပေးရတာဒါပေမဲ့လောက်ခလာစာဘာဆိုနာဘက်ကရှော့ချလိုက်တဲ့သဘောပဲဆိုတော့အာထိုရိုဗီဒါဟာအန်တိုနီယိုကွန်တေရဲ့အသင်းကိုတကြော့ပြန်လဲပြောင်းရွှေ့သွားသလိုဂျူဗန်တက်စ်အသင်းမှာလက်တွဲညီခဲ့တဲ့သူတို့နှစ်ယောက်ပြန်လဲပေါင်းစည်းတော့မှလည်းဖြစ်ပါတယ်။ Real Madrid အသင်းကတက်နိုင်သမျှကစားမတွေကိုရှင်းထုတ်နေတယ်။ဒါပေမဲ့ OD ကိုတော့သူတို့ကပြီးခဲ့တဲ့ရာသီ Real Sociedad ကိုအငှားချထားတာကနေ200ဒီကနေ100ဒီပဲအငှားချပြီးပြန်ခေါ်ထားပါတယ်။အခု Real အနေနဲ့နောက်ဆုံး target က Jovic ကိုအငှားချရင်ချမချလို့ရှိရင်ရောင်းချလို့ပြီးရင်တော့ဒီနေ့နွေရာသီအပြောင်းရွှေ့ဈေးကွက်ကိုသူတို့အနေနဲ့ခတ်တော့နဲ့အဆုံးသတ်ဖို့သူတို့စီစဉ်ထားပါတယ်။ဒါကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ